မင်္ဂလာပါအရင်နေ့တွေကအပင်တွေအတွက်မရှိမဖြစ်လိုအပ်တဲ့အများလိုအာဟာရနဲ့အလယ်လက်လိုအာဟာရတွေအကြောင်းပြောပြီးဆိုတော့ဒီနေ့ခြံနဲ့အနည်းလိုအာဟာရတွေအကြောင်းကိုဆက်ပြီးတော့လေ့လာကြည့်ကြအောင်ပါဗျာ။အရင်ဗီဒီယိုကလစ်တွေမှာပြောခဲ့သလိုပါပဲ။ဒီအာဟာရတွေကများသောအားဖြင့်စိုက်ပျိုးမြေထဲမှာရှိနေနေပြီးသားပါ။ကြိမ်ဖန်များစွာစိုက်ပျိုးခြင်းဒါရုဆေးတွေအလွန်ကျွံသုံးဆွဲခြင်းနဲ့အခြားသောအကြောင်းအကြောင်းတွေကြောင့်ကုန်ဆုံးရခြင်းဒါမှမဟုတ်ထိန်းချုပ်ခံရခြင်းများဖြစ်တတ်ပါတယ်။ဒီအကြောင်းအရာလေးတွေသိသွားပြီးရင်တော့ကြိုတင်ကာဝယ်လို့ရတယ်လို့ပြန်လည်ပြုပြင်ပေးလို့လည်းရပါတယ်။အနည်းလိုအဟာရတွေကတန်ဓာတ်၊မက်ဂနီစ၊ဇင်၊ကော်ပါ၊ဘိုရွန်၊မိုလီဘီနမ်နဲ့ကလိုရင်းဓာတ်တွေဖြစ်ပါတယ်။ဆိုတော့တစ်ခုချင်းစီစပြီးတော့လေ့လာကြည့်ကြအောင်ပါဗျာ။ပထမဆုံးတစ်ခုကတန်ဓာတ်အပင်တွေအလင်းမီအစာချက်လုပ်ငန်းစဉ်မှာအရေးပါတဲ့ကလိုရိုဖီးဖွဲ့စည်းပုံမှာပါဝင်ရပါတယ်။နောက်ထပ်အပင်လေရှုထုတ်ခြင်းဇီဝဖြစ်စဉ်တွေမှာပါဝင်ရခြင်းနဲ့နိုက်ထရိုဂျင်ဖမ်းယူရာမှာကူညီထောက်ပံ့ပေးရခြင်းတို့ကိုလှုပ်ဆောင်ပေးပါတယ်။စိုက်ပျိုးမြေချင်းလုံးခြင်းနဲ့ဖော့စဖိတ်အာဟာရလွန်ကဲစွာအသုံးပြုထားရင်တန်တက်ချွတ်တဲ့မှုကိုဖြစ်စေပါတယ်။တန်တက်ချွတ်တဲ့ရင်ပြတတ်တဲ့လက္ခဏာတွေကတော့အရွက်နှုတ်တွေမှာစတင်တွေ့ရပါတယ်။အရွက်နှုတ်တွေမှာအရွက်ကြောတွေစိမ့်နေပေမဲ့ကြံတဲ့အရွက်မျက်နှာပြင်တွေမှာအဝါရောင်ဖြစ်နေပါလိမ့်မယ်။ချွတ်တက်မှုလွန်ခဲ့ရင်ဝါရာကနေအဖြူရောင်ဖြစ်သွားပြီးတော့စိမ့်နေတဲ့အရွက်ကြောတွေကအဝါရောင်ဖြစ်သွားပါလိမ့်မယ်။တန်တက်ချွတ်တဲ့ခြင်းကအပင်ရဲ့အစာချက်လုပ်ငန်းစဉ်ကိုထိခိုက်စေပြီးသီးညံထွက်နှုန်းကိုလျော့ချစေပါတယ်။တန်တက်ဖြစ်တင်းပြီးမယ်ဆိုရင်တော့တန်တက်ပါဝင်တဲ့ရွက်ဖြန်းမြေဩဇာတွေဖြန်းပေးခြင်းနဲ့မြေချင်ငံကိန်းကိုထိန်းကြီးပေးခြင်းအပြင်အပင်ကလိုအပ်တဲ့တန်တက်ကိုရရှိစေနိုင်ပါတယ်။နောက်တစ်ခုကမက်ဂနီစ်မက်ဂနီစ်အဟာရကအပင်ကြီးထွားဖွံ့ဖြိုးဖို့အတွက်မရှိမဖြစ်လိုအပ်တဲ့အဟာရဖြစ်ပါတယ်။ဒါ့အပြင်နိုက်ထရိုဂျင်ကိုအပင်ကအလွယ်တကူစားသုံးနိုင်ဖို့နိုက်ထရိတ်ဖြစ်အောင်ပြောင်းပေးရမှာကူညီပေးခြင်းနဲ့တန်တက်ကိုအစိမ်းအောင်ခြေပစ္စည်းကလိုရိုဖီးဖွဲ့စည်းရမှာကူညီပေးခြင်းတွေကိုလှုပ်ဆောင်ပေးပါတယ်။စိုက်ပျိုးမြေမှာမက်ဂနီစ်အာဟာရချို့တဲ့နေမယ်ဆိုရင်တော့ရွက်ကြောများကြားမှာဝါခြင်းအပင်ပူခြင်းသီးနှံထွက်နှုန်းနဲ့အကြည်သွေးကိုကြာဆင်းစေခြင်းစတာတွေဖြစ်နိုင်ပါတယ်။မက်ဂနီစ်အာဟာရဖြည့်တင်းပေးမယ်ဆိုရင်တော့စိုက်ပျိုးမြေချင်းခံကိန်းကိုရှော့ချပေးခြင်းမက်ဂနီစ်ပါဝင်တဲ့ရွက်ဖြန်းစည်းမြေဩဇာတွေထည့်သွင်းပေးခြင်းအပြင်အပင်ကလိုအပ်တဲ့မက်ဂနီစ်အာဟာရကိုရရှိစေပါတယ်။နောက်တစ်ခုကဇင်အာဟာရကအပင်တွေကြီးထွားစေဖို့နဲ့အဆင့်များရှည်ထွက်လာစေဖို့အရေးကြီးတဲ့အာဟာရဖြစ်ပါတယ်။ဇင်တက်ချွတ်တက်မှုပြင်းထန်ရင်လည်းအထွက်နှုန်းနဲ့အရည်သွေးကိုထိခိုက်စေပါတယ်။ဇင်တက်ချွတ်တက်ခြင်းကိုစပါး၊ဂျုံ၊ပြောင်းစတဲ့သီးနှံတွေမှာပုံမှုတွေ့ရတတ်ပါတယ်။ဖော့စဖိတ်အာဟာရနဲ့ကော်ပါပါဝင်တဲ့မြေဩဇာတွေအလွန်ကျွံသုံးဆွဲခြင်းကလည်းဇင်တက်ချို့တဲ့ခြင်းကိုဖြစ်စေပါတယ်။ဇင်တက်ချို့တဲ့ရင်စပားရွက်တွေမှာကြေးအောင်ဖြစ်ခြင်းအရွက်လေကျော်တစ်ဖက်တစ်ချက်စီမှာအဝါစင်းများပါခြင်းစပားပဲနဲ့ပြောင်းသီးနှံတွေမှာအပင်ပူခြင်းစပားအဖျင်းများခြင်းစတဲ့လက္ခဏာတွေတွေ့ရတတ်ပါတယ်။ဇင်အာဟာရဖြည့်တင်းပေးမယ်ဆိုရင်တော့ဇင်ပါဝင်တဲ့မြေဩဇာတွေအသုံးပြုပေးခြင်းတဘာဝမြေဩဇာတွေအသုံးပြုပေးခြင်းနဲ့သီးနှံမဆိုင်တဲ့ကာလတွေမှာစိုက်ခင်းကိုရေလွှမ်းထားပြီးခြင်းအပြင်ဇင်အာဟာရကိုရရှိစေမှာဖြစ်ပါတယ်။နောက်တစ်ခုကကော်ပါ။ကော်ပါအာဟာရကအမျိုးမျိုးသောအန်ဇိုင်းတွေနဲ့အပင်တွေရဲ့ပရိုတင်းတွေမှာပါရှိပါတယ်။ကလိုဖီးလို့ခေါ်တဲ့အစိမ်းအောင်ခြေပစ္စည်းဖြစ်ပေါ်ဖို့နဲ့အသီးတွေဖြစ်ပေါ်ဖို့ကိုလည်းလှုပ်ဆောင်ပေးပါတယ်။ပြီးတော့မှုယောဂါတွေနဲ့အကောလို့ခေါ်တဲ့စဘာကြုံသီးနှံတွေမှာဖြစ်တတ်တဲ့မှုယောဂါတွေမျိုးကိုခံနိုင်ရှိစေပါတယ်။ကော်ပါအာဟာရချို့တဲ့နေမယ်ဆိုရင်တော့ပန်းပွဲမှုနေခြင်း၊စဘာသီးနှံမှာအရွက်တွေဝါခြင်း၊အနံထွက်မှုနေခြင်း၊အဆိတ်ဆန်တင်မှုနေခြင်းနဲ့အဆိတ်ဆန်တွေသေးသွားပြီးတော့အထွက်နှုန်းကိုလည်းကျဆင်းစေပါတယ်။ကော်ပါအာဟာရများသွားပြီဆိုရင်တော့ကြီးထွားနေတဲ့အပင်ရဲ့အရွက်ထိပ်ပြားပိုင်းတွေမှာမီးလောင်ခံရတယ်လို့ဖြစ်တတ်ပါတယ်။
ကောပါအဟာရဖြည့်သိမ်းပေးမယ်ဆိုရင်တော့ကောပါပါဝင်တဲ့မြေဩဇာဖြည့်ဖြန်းမြေဩဇာတွေအသုံးပြုပေးခြင်းအပြင်ကောပါအဟာရကိုရရှိစေပါတယ်နောက်တစ်ခုကဘိုရွန်ဘိုရွန်အဟာရကအပင်ကြီးကြီးထွားဖို့နဲ့အထွက်နှုံးကောင်းစေဖို့ဘိုရွန်နဲ့ကယ်လ်ဆီယမ်ကတစ်ခုနဲ့တစ်ခုဟန်ချက်ညီဖို့လိုပါတယ်ဒီတဲ့တစ်ခုကဟန်ချက်ညီမနေရင်အပင်တွေကကောင်းကောင်းဖွံ့ဖြိုးမှာမဟုတ်ပါဘူးဘိုရွန်ကဖော့စဖိတ်အဟာရစုပ်ယူရမှာလဲအထောက်အကူပြုပါတယ်တကယ်လို့နိုက်ထရိုဂျင်နဲ့ပိုတက်ဆီယမ်ထက်အလွန်မင်းမြင့်မားနေရင်အပင်ရဲ့ကယ်ဆီယမ်ဘိုရွန်ချိုးကိုလျော့ချစေပါတယ်ဘိုရွန်ချိုးတဲ့ရင်အပင်ပူခြင်းပန်းမွေးနေမှာဝက်မုံပြုံဖြစ်ပေါ်မူနေခြင်းအသီးတင်မှုနေခြင်းအဖိုးပွင့်သေးခြင်းတို့ကိုဖြစ်စေပါတယ်ဘိုရွန်အဟာရဖြည့်သိမ်းပေးမယ်ဆိုရင်တော့ဘိုရွန်ပါဝင်တဲ့မြေဩဇာထည့်သွင်းပေးခြင်းနဲ့သဘာဝမြေဩဇာထည့်သွင်းပေးခြင်းအပြင်ဘိုရွန်အဟာရကိုရရှိစေမှာဖြစ်ပါတယ်။နောက်တစ်ခုကမိုလီဒီနမ်အပင်တွေနိုက်ထရိုဂျင်အဟာရစုပ်ယူရမှာမိုလီဒီနမ်ကအထောက်အကူပြုပေးပါတယ်။အမြင်အားဖြင့်မိုလီဒီနမ်ချို့တဲ့တာကနိုက်ထရိုဂျင်ချို့တဲ့တာနဲ့လေစင်တူပါတယ်ဘိုလီဒီနမ်အစိတ်တင်တာကစိုက်ကွင်းတွေမှာမရှိသလောက်ရှားပါတယ်ချို့တဲ့နေမယ်ဆိုရင်တော့ခရမ်းကျင်နဲ့ဂေါ်ဘီစိုက်ကင်းတွေမှာခရမ်းရောင်တန်းနေပြီးပဲကင်းတွေမှာဆိုရင်တော့အဝါရောင်တန်းနေတာပါတယ်လေလာတွေ့ရှိချက်တွေကဘိုလီဒီနမ်ချို့တဲ့ခြင်းကိုမြေချင်ကန်ကိန်း 5.5 တဲ့နေတဲ့စိုက်ပျိုးမြေတွေမှာတွေ့ရတာပါတယ်မြေချင်ကန်ကိန်းပြန်လေထိန်းညိပေးခြင်းအပြင်အပင်ဒီအတွက်မိုလီဒီနမ်အဟာရကိုဖြည့်တင်းပြီးသားဖြစ်စေမှာပါနောက်ဆုံးခုကကလိုရင်းကလိုရင်းအဟာရကလည်းအပင်ဒီကြီးထွားဖို့နဲ့အထွက်နှုံးကောင်းစေဖို့မရှိမဖြစ်လိုအပ်တဲ့ဓာတ်မျိုးပါပဲဒါပေမဲ့ဒီဓာတ်ချို့တဲ့ဟာတွေ့ရခဲ့ပါတယ်ဘာကြောင့်လဲဆိုတော့ဒီအဟာရကစိုက်ပျိုးမြေမြေဩဇာအများစုမိုးရေနဲ့လေယူထဲမှာအလွယ်တကူရရှိနိုင်ပါတယ်ဒီနေရာတော့တော့ပါပဲနောက်နေ့တွေမှာလဲစိုက်ပျိုးရေးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရှာဖွေစုဆောင်းမျှဝေပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုပေးပါဦးဒီနံစိုက်တောင်းသူတိုင်းစိုက်သမျှဒီနံအတွက်တိုးပြီးထက်သမျှဒီနံဈေးကောင်းရကြပါစေဗျာ Jesus, tomorrow.